အားလုံးပဲမင်္ဂလာပါခင်ဗျာဒီနေ့ပြဝေဆွေးနွေးပေးမယ့်အကြောင်းအရာကတော့ဒီလက်ရှိတရုတ်နိုင်ငံနဲ့ပတ်သက်ပြီးတော့ဒီခေါင်းစဉ်အနေနဲ့ကတော့ဒါဒီကနိုင်ငံရေးခင်းချင်းမှာဒါတရုတ်ကဒါပုံပေါ်နေတဲ့ဒါစံညွှန်းတွေဒါကိုဆက်ပြီးတော့ပြဝေဆွေးနွေးပေးတော့အဲ့တော့ဒါဒီဖြစ်စဉ်တွေနဲ့ပတ်သက်ပြီးတော့ဒါဒီရပ်ပိုင်းမှာဒါတရုတ်အနေနဲ့ဒါသူ့ရဲ့ grand strategy ရဒါရွှေ့ကွက်တွေအများကြီးရွှေ့နေတယ်ပြီးရင်ဒီတစ်ဖက်ကအမေရိကန်ကိုလည်းဒါသူ့အနေနဲ့ခက်စိတ်စိတ်အကွက်ပြီးတစ်ကွက်ဒါဒီနိုင်ငံရေးရစံညွှန်းတွေရွှေ့နေတာကိုတွေ့နေတာအဲ့ဒီအကြောင်းအရာကိုဒါဒီလိုပြောရတယ်ဆိုတာချစ်စင်နေတယ်ပေါ့ဒါဒီနေ့ကတောင်တရုတ်ပင်လယ်အတွင်းမှာပဲဒါဒီပိုင်ဆိုင်မှုရင်းပွားနေတဲ့ဒါကလပ်ပိုင်းစစ်ရှေ့ဆိုင်စကန်နေတဲ့နေတဲ့ဒီနေရာမှာရှိတဲ့ဒါ Stanley Carey လို့ခေါ်တဲ့ဒါကျွန်းတစ်ကျွန်းကိုတရုတ်ကသိမ်းလိုက်ဒါဒီတရုတ်ကသိမ်းတာနဲ့ပတ်သက်ပြီးတော့ဒီကျွန်းနေတဲ့ဒါဒီကာလကြာရှည်ဒီညင်းပွားမှုဖြစ်နေတဲ့ဒါဒီပလပိုင်းနဲ့ဖြစ်နေတဲ့ဒီတောင်တရုတ်ပင်လယ်မှာရှိတဲ့ဒီ separate ကျွန်းတွေရှိတယ်ပြီးရင်ဒီဘက်ကဒါဖိလစ်ပိုင်စစ်ရှေ့ဆိုင်စကန်တွေရှိတယ်အဲ့နာမှာရှိတဲ့ဒီတက်တူးကျွန်းနဲ့အနီးပတ်ဝန်းကျင်မှာရှိတဲ့ဒီကျွန်းကိုပဲဒါဒီတရုတ်နိုင်ငံသိမ်းယူလိုက်အဲ့တော့ပြောချင်တာဒီဖိလစ်ပိုင်တပ်ဖွဲ့တွေဒီတက်တူးကျွန်းသားမှာရှိတယ်ဒီစစ်ရှေ့ဆိုင်စကန်တွေရှိတာကိုဒါတရုတ်ကဒီကျွန်းပေါ်မှာဒါအလံလွှင့်ပြီးတော့သူတို့ပိုင်ဆိုင်နေဆိုပြီးတော့သိမ်းပြသွားတာကိုတွေ့ရတယ်ဒါဖြစ်ရှင်တာတိုက်ဆန်တဲ့ဒီတစ်ဖက်မှာဒီပတ်ထဲမှာပဲဒီဖိလစ်ပိုင်နဲ့အမေရိကန်ကဒီ by garden ဆို2025ဆိုပြီးတော့ဒါနှစ်ပတ်စီးလေးကျင်းနေရရှိတာဒါအချိန်ကဒီကာလမှာပဲဒါဒီတရုတ်အနေနဲ့အခွန်ကိစ္စနဲ့ဒါဒီအမေရိကန်ကဒါအလုံးရှုပ်နေတဲ့အချိန်မှာဒါသူ့အနေနဲ့ကွက်တိဒါသိမ်းပြသွားဒါဆက်ပေါ့ဒါတရုတ်ရဲ့ဒီရွှေ့ကွက်တွေတဲ့ဒီဘိုင်းစားဒီပြောချင်တာဒီတောင်တရုတ်ပင်လယ်မှာရှိတဲ့ဒါနယ်နိမိတ်တွေအားလုံးကိုဒါဒီနိုင်ငံတကာတရားစီရင်ခုံလို့ဖြစ်တဲ့ IAC ကဒါရှမှတ်ထားရှိတယ်ဒီနဲ့ဒါတွေအားလုံးကဒါတရုတ်မပိုင်ဘူးဆိုပြီးတော့ဒါထုတ်ပြန်ထားတော့ဒါတရုတ်ကဘာပဲပြောပြောဒီကျွန်းတွေအားလုံးကဒါသူပိုင်တယ်ဆိုပြီးတော့ဒါထုတ်ပြန်ချက်တွေနဲ့အတူဒီကျွန်းစုတွေအားလုံးကိုဒါဒီသူ့အနေနဲ့တစ်ခုပြီးတစ်ခုဒါသိမ်းယူပြနေရတွေ့ရတယ်အဲ့တော့ဒီခုတစ်ခါဆိုရင်ဒါဘယ်လောက်ထိဟိုဖြစ်လဲဒီအမေရိကန်နဲ့ဖိလစ်ပိုင်ဒါဒီတစ်ဖက်မှာစေးလေးကျင်နေတဲ့အချိန်မှာပဲဒါသူကအချိန်ကလုံးပြသွားတာအဲ့တော့ဒါဒီလောလောဆယ်ဒီတောင်တရုတ်ပင်လယ်ကိစ္စနဲ့ပတ်သက်ပြီးတော့တရုတ်အနေနဲ့ကဒီအာဆီယံနိုင်ငံတွေဖြစ်တဲ့ဒီမလေးရှားပါမယ်ပြီးရင်ဖိလစ်ပိုင်ပြီးရင်ထိုင်ဝမ်ပေါ့ဒါဗီယက်နမ်တို့နဲ့ဒါကျွန်းစုပြဿနာတွေဖြစ်တယ်အဓိကတော့ဒီပါရာဆယ်ကျွန်းပြီးရင်ဒီ separate ကျွန်းစုဒီကျွန်းနှစ်ကျွန်းနဲ့ရတော့ဒါအဓိကနေမြေညှင်းပွားမှုဖြစ်လာတာအဲ့တော့ဒါပြိပခါတွေရဲ့အစင်းမြစ်ကိုဒါကျွန်တော်တို့ဆက်ပြီးတော့လိုက်ကြည့်မယ်ဆိုရင်ဒီတရုတ်နဲ့အမေရိကန်အဓိကဖြစ်နေတာဒါဒီနှစ်နိုင်ငံလုံးကဒေကြတဲ့ဒါပင်လယ်ထွက်ပေါက်တွေတရုတ်ရဲ့ဒီအရှိပင်လယ်ထွက်ပေါက်ဒါစီမပိတ်ဆိုရေးပြီးရင်ဒီဘက်ကဒါစီးပွားရေးရနှုံးနှစ်ဖက်မဟာဗျူဟာရပိတ်ဆိုရေးဒီပြိပခါတွေကနေဖြစ်ပြီးတော့ဖြစ်လာတဲ့ဒါစင်းမြစ်တွေဒါဒီလက်ရှိမှာဒါအမေရိကန်ကပဲဥဆောင်ပြီးတော့ဒါတရုတ်ကိုသူအနေနဲ့ဒါဒီပင်လယ်ထွက်ပေါက်အပါဝင်ပေါ့ဒါလောလလက်ဒီကစားနေတဲ့ဒီကုန်သွယ်စစ်နေတာလောက်တာဒါဒီတစ်ဖက်တရုတ်ကပြန်ကြည့်မယ်ဆိုရင်ဒါတရုတ်အနေနဲ့ကဒါခုဒီလက်ရှိအိန္ဒိယပါကစ္စတန်အရေးနဲ့ပဲဒါကောင်တာပြန်ပြီးတော့လိုက်ဒါဒီရေးမှာဆိုရင်ဒါတရုတ်ကပါကစ္စတန်ဘက်ကရက်တည်ပေးတယ်ပြောရရင်ဒီတနေ့ကဆိုရင်ဒါဒီပါကစ္စတန်ဘက်ကိုဒါလက်နက်တွေထောက်ပံ့ပေးထားတာကိုတွေ့တယ်ပြောချင်တာဒီတရုတ်နဲ့အိန္ဒိယကဒါဒီ BRICS ဖွဲ့ဝင်နိုင်ငံတွေဖြစ်တယ်ဒီလိုနိုင်ငံတွေရှင်းတော့ပေါ့ဒါဒီတရုတ်အနေနဲ့ကဒါသူ့ရဲ့ရက်တည်မှုတွေပေါ့ဒါဒီပါကစ္စတန်ဘက်ကရက်တည်မှုတွေတွေ့နေရတယ်ပြီးရင်ဒါဒီတစ်ဖက်ကကြည့်မယ်ဆိုရင်ဒီအိန္ဒိယအနေနဲ့အမေရိကန်ဘက်ကိုယိမ်းတယ်ပြီးရင်ဒါဒေသအတွင်းမှာဆိုရင်ဒါဒီတရုတ်လိုပဲအိန္ဒိယကဒါဒီအများကြီးပြိုင်ဘက်နိုင်ငံဖြစ်လာတာဖြစ်တဲ့အတွက်ဒါခုဒီအမေရိကန်နဲ့ဒါခုတရုတ်အနေနဲ့ဒီအိန္ဒိယနဲ့ဒီပါကစ္စတန်အရေးမှာပဲဒါတရုတ်ရဲ့ရွှေကွက်ကပို့ပြီးတော့တာသွားတယ်ပေါ့ဒါတရုတ်ထုတ်သုံးလိုက်တဲ့ဒီမဟာဗျူဟာရွှေကွက်ကြီးကပို့ပြီးတော့ထိရောက်သွားအဲ့တော့ဒီခုရုရှားယူကရိန်းစစ်ပေါ့ရုရှားယူကရိန်းစစ်မှာဆိုရင်လည်းဒီတရုတ်အနေနဲ့ဒါရုရှားကိုနောက်ကွယ်ရနဲ့ဈေးလန်းနဲ့ထောက်ပံ့တယ်ပြီးရင်ဒီတစ်ဖက်ကအီရန်လိုနိုင်ငံနဲ့လည်းမဟာမိတ်ဖြစ်ပြီးတော့ဒါအီရန်ရဲ့နေအိမ်မက်ကောင်တယ်ပေါ်နိုင်ပေးလောက်အထိကိုတရုတ်ကထောက်ပံ့ပေးထားတာကိုတွေ့နေရတယ်အဲ့တော့ပြောချင်တာကအခုဒီကမ္ဘာအခင်းချင်းမှာဒါတရုတ်ရွှေ့သွားတဲ့ရွှေ့ကွက်တွေကဒါလုံးဝဟိုဒါဒီထိရောက်မှုရှိတယ်ပြီးတော့ဒါအချိန်တိုအတွင်းမှာပဲဒါအီရန်နိုင်ငံတွေပြီးရုရှားလိုအင်အားကြီးနိုင်ငံတွေနဲ့တော့ဒါသူအနေနဲ့မဟာမိတ်ဖွဲ့နိုင်တယ်ဒီအတွက်ကြောင့်ဒါဒီတရုတ်အနေနဲ့ဒီဘာကန်နဲ့စစ်လို့ခေါ်တဲ့ဒီနိုင်ဖဲတွေအများကြီးကိုကင်ထားပြီးတော့ဒါသူဘာခင်ချင်းမှာဒီပါဝါတွေအဓိကကျလာတာဒီအကြောင်းအရာနဲ့ပတ်သက်ပြီးတော့ဒါအနစ်ရှုပ်ပြန်ပြီးတော့ပြောရရင်ခုဒီလက်ရှိမှာဆိုရင်ဒါဒီစစ်တူရင်ကစားပွဲလို့ဆိုရင်ဒါတရုတ်ကအမေရိကန်ကိုဒါဒီရှက်ပုတ်ပေါ်မှာဒါသူ့အနေနဲ့ပါဝါအသာပြီးရင်ဒီဘက်ကကျွန်တော်တို့ဒီခွာရှက်နိုင်တဲ့ဒီအကွက်တွေမှာဆိုရင်လည်းဒါအသာစီးနဲ့ရပြီးတော့ဒီရှက်မိတ်မှာဆိုရင်ဒါဖြစ်နိုင်တဲ့ရွှေ့ကွက်တွေအားလုံးကိုဒါသူ့အနေနဲ့မြင်ထားတယ်ပြီးရင်ဒီတစ်ဖက်ကကင်ထားပြီးတော့ဒါတကွက်ရှင်းစီရွှေ့ပြသွားတာကိုတွေ့ရတယ်ပြောချင်တာဒီတရုတ်ရဲ့ဒါလက်ရှိသွားနေတဲ့သူ့ရဲ့အိမ်မက်ဖြစ်တဲ့ဒါ2030မှာဖြစ်လာနိုင်တဲ့ Made in China အတွက်ဖြစ်လာဖို့ကဒါယာဂိုင်လုံးအနေနဲ့ဒါတော်လေးကိုကောင်းနေပြီးတော့ခုဒီသူရွှေ့နေတဲ့ဒါဇန်ညွန်းတွေကလည်း
တော်တော်လေးကောင်းနေပြီလို့တော့ကျွန်တော်အနေနဲ့မြင်မိတာအားလုံးကိုကျေးဇူးတင်